အားလုံးကိုမင်္ဂလာပါဖျားရှင်ပေးတဲ့နေ့တည့်ရက်မှာထပ်မံပြီးတော့အတူတကွဝုပြုကိုရသောအခွင့်အရေးတရောက်ဖျားရှင်ရဲ့ဂုံကျေးဇူးတော်နာမတော်အပေါင်းကိုရည်တွက်ချင်မှပါတယ်ယနေ့မနေ့ဝုပြုကိုရဲ့ချင်းနန္ဒရဝိရဲ့ခေါင်းစဉ်ကတော့ဖျားကိုလှည့်စား၍မရပါဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်အဓိကကြံချက်ကတော့ယေရမိအနာဂတ်ကျမ်းအခန်းကြီး16အငယ်19မှာတွေ့နိုင်ပါတယ်သူတို့သွားသမျှသောလမ်းတို့ကိုငါသည်ကြည့်ရှုလျက်နေ၏သူတို့သည်ငါမျက်ကွယ်၌သွားကြသည်မဟုတ်သူတို့၏ဒုစရိုက်ကိုငါရှေ့မှဖွဲ့၍မထားနိုင်ဖျားသခင်ကကျွန်တော်သွားတဲ့လမ်းတစ်ခုလုံးကိုသိနေပါတယ်ကြည့်နေပါတယ်ဖျားသခင်ရဲ့ရှေ့တော်မှာဘယ်အရာမှဖွက်ထားလို့မရပါဘူးဖျားကိုကျွန်တော်လှည့်စားလို့မရပါဘူးတချို့သောသူတွေကခရီးရဖြစ်ပြီးဆိုလို့ရှိရင်အသက်တာကပြည့်စုံမယ်အပြည့်အစုံချင်းတွေမရှိဘူးလို့ထင်ကြတယ်ဒါကမမှန်ပါဘူးလူတိုင်းကိုယ်စီကိုယ်စီအားနှက်ချင်တဲ့အတူယုံကံလှုပ်ရှားနေရပါတယ်ဘယ်သူမှမမြင်နိုင်ပါဘူးဆိုပြီးတော့မကောင်းမှုအမှားတွေကိုစူးစမ်းဖုံးကွယ်ဖို့အတွက်ကျွန်တော်တို့လှုပ်ဆောင်တက်ကြပါတယ်ဒါကြောင့်လောကအရာကိုကျွန်တော်တို့ကူးစားလို့မရပါဘူးလောကမှာရှိတဲ့ပုပ်ကိုယ်တွေတငယ်ချင်းမိတ်ဆွေတို့ကျွန်တော်ယုံကြည်လို့မရပါဘူးတကယ်လို့ကျွန်တော်တို့ရဲ့အဖြစ်ပြက်အမှန်ကိုကျွန်တော်ရဲ့ပတ်ဝန်းကျင်မိတ်ဆွေတွေကသိနေမှာဆိုလို့ရှိရင်ကျွန်တော်ပုံမှာထင်မြင်တဲ့အရာတွေပြောင်းလဲသွားမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့လူတော်တော်များများကအပြစ်ကိုဖုံးကွယ်ပြီးဟန်ဆောင်နေကြလို့ဖြစ်တယ်။ဒါပေမဲ့မင်္ဂလာရှိတဲ့မျော်လင့်ရာအရာလေးတစ်ခုကတော့ဖျားသခင်သာလျှင်သိမြင်နားလည်နိုင်တယ်ဆိုတာကိုပဲဖြစ်ပါတယ်ဘယ်အရာမှကယ်တင်ရှင်ဘုရားသခင်ရဲ့အရှိတ်မှာဖုံးကွယ်ထားလို့မရပါဘူးတငယ်ချင်းတွေကိုကျွန်တော်လှည့်စားလို့ရမယ်မိသားစုတွေကျွန်တော်လှည့်စားလို့ရကောင်းရလိမ့်မယ်ဒါပေမဲ့ဘုရားကိုတော့ကျွန်တော်လှည့်စားလို့မရနိုင်ပါဘူးဘာကြောင့်လဲဘုရားသခင်ကကျွန်တော်ရဲ့အပြင်သဏ္ဍာန်မကဘူးကျွန်တော်နှလုံးသားကိုမြင်တယ်ကျွန်တော်ရဲ့အားနှဲ့ချက်ကိုသိတယ်ကျွန်တော်ရဲ့အားနှဲ့ချက်ကိုလည်းနားလည်တယ်ထာဝရမြတ်တာနဲ့ကျွန်တော်ကိုချစ်တယ်ဒါကြောင့်အတွင်းစိတ်ကိုသိတဲ့ဘုရားသခင်ရဲ့အရှိမကျွန်တော်တို့မကောင်းမှုဒုစရိုက်တွေကျွန်တော်ဖုံးကွယ်ထားလို့မရပါဘူး။ဒါကြောင့်ဖုံးကွယ်ထားလို့မရတဲ့အတွက်ကြောင့်ကျွန်တော်ရဲ့အရာခက်တဲ့ကိုဘုရားရှင်ထံမှာကျွန်တော်အကူအညီတောင်းခံဖို့လမ်းပြဖို့အတွက်အင်မတန်မှလိုအပ်ပါတယ်။ဘုရားသခင်ကကျွန်တော်ကိုကူညီနိုင်တယ်၊လမ်းပြတယ်၊နှစ်သိမ့်တယ်၊ကျွန်တော်ရဲ့အနာရောဂါမျိုးစုံကိုကူသပေးတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။အပြစ်ရဲ့မောင်မိုက်မှာကြဆုံးနေတဲ့ကျွန်တော်တို့ကိုအောင်မြင်ခြင်းပေးဖို့လေဖျားသခင်အသင့်စောင့်နေပါတယ်ကျွန်တော်အသက်တာမှာဘယ်အရာကိုပဲရင်ဆိုင်နေရပါစေအဲ့ဒါပြဿနာမဟုတ်ပါဘူးရှစ်ဆက်ပါဖျားကိုနှလုံးသားထဲကနေပြီးတော့ကိုးစားပါကျွန်တော်ရဲ့အသက်တာရဲ့အမှောင်ဆုံးအချိန်မှာတော့မှခရစ်တော်ကိုတန်းတားလိုက်ပါခရစ်တော်ကကျွန်တော်အတူရှိမှာပါစုံစမ်းခြင်းတွေကိုအောင်မြင်ကြော်လာနိုင်တဲ့ခွန်အားတွေကိုဖျားသခင်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့အမှားမကောင်းမှုအရာအလုံးဘုရားသခင်ကသိပါတယ်ဒီအာမြောက်ကိုကျွန်တော်အလုံးခေါ်ဝါချပြီးတော့ဘုရားသခင်ကလည်းကျွန်တော်လှည့်စားလို့မရဆိုကျွန်တော်သိလျက်ဘုရားရှင်ထံမှာအနာဘုရားရှင်နဲ့တူအသက်ရှင်သောသူများကိုးစားသောသူများမျှော်လင့်သောသူများဖြစ်စေပါလို့ကျွန်တော်လည်းတိုက်တွန်းနဲ့ညီကုန်ချုပ်ပါတယ်ကျွန်တော်အလုံးယုံကြည်စွာဥညွတ်ပြီးတော့ဆုတောင်းကြပါစို့အထက်ကောင်းမွန်တဲ့ရှိတော်မူသောကျွန်တော်တို့အဖကျွန်တော်ရဲ့အမှားတွေမကောင်းမှုတွေအားလုံးကိုဖုံးကွယ်ထားသောသူများအနေဖြင့်မရှိစေပါနဲ့ဖျားသခင်ကိုမိမိရဲ့အမှားအတွက်လှည့်စားသောသူများမဖြစ်စေပါနဲ့ဖျားသခင်ကိုကျွန်တော်မျော်လင့်လျက်ကိုးစားလျက်အားကိုးလျက်ကျွန်တော်အမှောက်ကိုဝန်ခံလျက်အသက်တာမှာအသက်ရှင်သောသူများအသီးသီးဖြစ်စေတော်မူပါဖျားရှင်သည်ကျွန်တော်ရဲ့အနာရောဂါမျိုးစုံကိုကင်းပေးကုသပေးနိုင်တယ်ကျွန်တော်ကူညီနိုင်တဲ့လမ်းပြပေးနိုင်တယ်ထို့တဲ့ကြောင့်ကျွန်တော်ရဲ့စိတ်ဝိညာဉ်ရဲ့ဖြန်းနာခြင်းနဲ့ကိုယ်ရဲ့ဖြန်းနာခြင်းများအားလုံးကိုဖျားရှင်ထံမှာအနံ့လဲဖျားရှင်ရဲ့ကုသမှုနဲ့အတူဖျားရှင်ရဲ့ကောင်းကြီးပေးမှုနဲ့အတူအစဉ်မြတ်ရှိစေပါမည်အကြောင်းအလွန်မြတ်တော်မူသောခရစ်တော်၏နာမတော်အမိပြုလျက်ဆုတောင်းပါယေရှုရှင်ပါအာမင်